ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့လာရောက်စားတောက်တဲ့မိန်ကလေးတွေစကတ်တူရင်တူတလို့ဈေးလျှော့ပေးတယ်ဆိုတဲ့စားတောက်ဆိုင်တစ်ဆိုင်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရှင်တရုတ်နိုင်ငံမှာရှိတဲ့စားတောက်ဆိုင်တော်များဟာအခုလိုထူးထူးဆန်းဆန်းအစီအစဉ်တွေနဲ့မကြာခဏပရိုမိုးရှင်းလုပ်လေးရှိပြီးကတ်စတမာတွေကိုဆွဲဆောင်နေကြတာကြောင့်
စကတ်တူရင်တူတလောက်ဈေးလျှော့ပေးတယ်ဆိုတဲ့စားတောက်ဆိုင်တစ်ဆိုင်ဟာတရုတ်နိုင်ငံမှာနာမည်ကြီးလာခဲ့တာဖြစ်ပါတယ်။မိန်ကလေးကတ်စတမာရီအနေနဲ့ဒူကောင်းအထက်ကနေတိုင်တိုင်ရင်စကတ်ရဲ့အနားစားနဲ့ဆယ်နှစ်လက်မအကွာဝေးရှိနေပါကအစားတောက်တန်ဖိုးရဲ့90ရာခိုင်နှုန်းဒစ်ကောင့်ရရှိမှာဖြစ်တယ်လို့သိရှိရပါတယ်။ ဒါပေမဲ့လေဒူကောင်းအထက်နဲ့စကတ်အနားစားကြောင့်၃လက်မအကွာဝေးသာရှိပါကနှစ်ဆယ်ရာခိုင်နှုန်းသာဒစ်ကောင့်ရရှိမှာလို့လည်းပြောလာခဲ့ပါတယ်။ဒီဆိုင်လေးရဲ့ပရိုမိုးရှင်းလုပ်တဲ့အစီအစဉ်ပုံစံတွေကိုမိန်ကလေးကတ်စတမာတွေကိုအဓိကထားပြီးဆွဲဆောင်နေတာပဲဖြစ်ပါတယ်။